COVID-19 ကာကွယ်ဆေးအတွက်တကပ္ပလုံအလူရဲ့ဂျိုးပန်းကြလက်ရှိနေရမှာလက်ရှိမှာတော့လူမာကာကွယ်ဆေးစမ်းသပ်မှုတွေကိုပါလှောက်ဆောင်လာပါပြီ။အဲ့ဒီတဲမှာမှအင်္ဂလန်အောက်စ်ဖို့တက္ကသိုလ်မှသိပ္ပံပညာရှင်တွေကသူတို့ဟာကုသနိုင်မှုလမ်းကြောင်းပေါ်မှာရှိနေပြီလို့ယုံကြည်မှုအရှိဆုံးဖြစ်နေပုံရပါတယ်။ Gender Institute နဲ့မိတ်ဖက်ပြုပြီးဖြစ်နိုင်ချေရှိတဲ့ကာကွယ်ဆေးထုတ်လုပ်နေတဲ့ Oxford ပညာရှင်အဖွဲ့မှအကြီး개အမျိုးသမီးပေါမောက်ခဖြစ်သူ Sarah Gibb ကသူရဲ့ကာကွယ်ဆေးဟာအောင်မြင်ရန်၈၀ရာခိုင်နှုန်းခွင့်လန့်ရှိနေတယ်လို့ဆိုပါရယ်။ အဲဒီစေကိုအစောဆုံးစက်တင်ဘာမှာအများပြည်သူတွေကြကြပြင်းပြတ်သုံးစွဲနိုင်တော့မယ်လို့ဆိုပါတယ်အဆိုပါကာကွယ်ဆေးကိုလူမှစမ်းသပ်မှုကိုအော့စ်ဖို့မှာဧပြီလ23ရက်မှာစတင်ခဲ့တာပါအသက်17နှစ်ကနေ55နှစ်ကြားရှိကျန်းမာရေးစီတနာဝန်ထမ်း930ဦးမှာအဲဒီကာကွယ်ဆေးကိုစမ်းသပ်သွားမှာဖြစ်ပါတယ်ကိုဗစ် -19 ကာကွယ်ဆေးထက်ရှိလာဤအတွေ့နိုင်ငံတွင်းကြိုးပဲ့နေမှုတွေမှာအစိုးရကအစစအရာရာကူညီထောက်ပံ့ပေးနေကြောင်းပြည်ထောင်ကျန်းမာရေးဝန်ကြီးမတ်ဟာကပြောပါဗျာ Oxford project အတွက်အဆိုရရံပုံငွေအမေရိကန်ဒေါ်လာ25သန်းနီးပါးနဲ့ Imperial College London ကသုတေသနလုပ်ငန်းရှင်တွေအတွက်နောက်ထပ်ဒေါ်လာ26သန်းကိုမတူပေးမယ်လို့ကြေညာပြုထားပါတယ်။ကာကွယ်ရေးရှားတွေ့ရေးတက္ကသိုလ်ကျောပတ်နေမှုမှာပြည်တည်နိုင်ငံဟာရှေ့တန်းမှာရှိနေတယ်လို့လည်းသူကဆိုပါတယ်။တက္ကသိုလ်မှာကာကွယ်ရေးရှားနေကြရမှာအခြားနိုင်ငံထက်မဆိုကျွန်တော်တို့ကပိုပြီးငွေအကုန်ကြခံနေတယ်။ရှေ့တန်းမှာရှိနေတဲ့ကာကွယ်ရေးနရက်ကို Oxford နဲ့ Imperial မှာစံသက်နေပြီဖြစ်တဲ့ အဲ့ဒီအလားလားကောင်းတဲ့ကာကွယ်ဆေးထုတ်လို့ရေး project နဲ့ရဲ့စလုံးဟာတိုးတက်မှုတွေတဟုန်ထိုးရရှိနေတယ်။ကျွန်တော်ကတော့ကာကွယ်ဆေးထုတ်လို့ရေးမှာအဥ်ဆောင်နေတဲ့ပညာရှင်တွေကိုပြောထားပါရတယ်။ကျွန်တော်တို့ဘက်ကတော့အစွမ်းကုန်ကူညီဖြည့်ဆည်းပေးသွားမယ်ဆိုပြီးပြောထားတာပါလို့ဂျမားယီဝင်ကြီးဟန်ကုတ်ကပြောပါရတယ်။ပြီးခဲ့တဲ့နှစ်ကတရုတ်လေဘိုင်းမှာပထမဆုံးစတင်တွေ့ရှိတဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်ဖြစ်တဲ့ COVID-19 ရောဂါကြောင့် ကမ္ဘာတစ်ဝှမ်းတည်ဆုံးသူပေါင်း384000ကျော်ရှိပြီးဗိုင်းရပ်စ်ကူးဆက်ခံထားရသူပေါင်း136000ကျော်ရှိနေတာပါတကမ္ဘာလုံးမှာကာကွယ်ဆေးထုတ်လုပ်နိုင်ရေးကြိုးပမ်းလဲရှိတဲ့ project ပေါင်း120ရှိတော့လေလူမှစမ်းသပ်မှုအတည်ပြုခံထားရတဲ့ project က5ခုပဲရှိပါသေးတယ်